ဒီက blogger စေ ကျွန်တော်တခု ခုန မနက်ကလည်း ဟို food blog ကျွန်တော် ပြောနေရ တခုက blogger ဆိုတော့ မမ organic reach ကို ပို့ထားမှ ထားကြတယ် ဘာလဲ မသိဘူး ဒီလိုကဟုတ်ဟုတ်ဟုတ်ကဲ့သူကကျွန်တော်မျိုးရောက်လာတာဗာနေရောက်တော့အဲ့လိုဖြစ်နေတာဟုတ်ကဲ့သူကကျွန်တော်မျိုးရောက်ချက်တယ်သူကလေပေါ့ပေါ့မှန်းသူကသူ့အချင်းချင်းရှိတယ်နေရာသူ့ကိုကြည့်တယ်သူကသူ့အတိအကျကြိုက်တာကျွန်တော် organic အကောင့်ကိုပြန်လုပ်ရအောင်ပြန်ပြီးအဖက်တစ်ခါတည်းကျွန်တော်ကအမြင်ရတယ်တခုကကျွန်တော်အကောင့်ဆိုတော့ကျွန်တော်ပူးဆောင်ရပဲကျွန်တော်အမအောင်းရင်သွားတာကျွန်တော်အကောင့်ဆိုလို့ရှိရင်တလားတလားကိုငါရထားအောင်ရှိရကျွန်တော်ပူးဆောင်ရမှာဒါဆိုအဓိကကျွန်တော်စီမှာဘရိုကျွန်တော်မြင်နေရကြတော့အန်ဂိုးတစ်ခုပြောင်းနေလို့မြင်တယ်ဒါ ဒီ review အဲ့တော့ဒီ iOS ကျွန်တော် business owner ဆိုလို့ရှိရင် ကျွန်တော် bar phone ကန်တယ်လဲ ကျွန်တော် စဉ်းစားကြည့်ရ အဲ့တော့ သူက အများစု ကန်တယ်ကြတာ 6s and above iPhone ဆိုလို့ရှိရင် ပြီးတော့ ဟို Android ဆိုလို့ရှိရင်လဲ Samsung Note series ဆို S series ဆို အဲ့ဒါ ကန်တယ် ပြီးတော့ Xiaomi ပြီးကျွမ်းကြည့်လို့ ပြီးကျွမ်းလို့ Mate တို့ အဆရှိတဲ့ ဖြစ်မော် ကျွန်တော်က 8 သိန်းနဲ့ အထက် 8 device တွေ ကိုယ်က target ထားချလိုက်တယ် ပြီးလို့ရှိရင် Facebook page admin တွေ အဲ့ဒီ ထဲမှာမှာ digital marketing နဲ့ social media မှာ marketing ကို စိတ်ဝင်စားရတဲ့သူတွေ အဲ့ဟာကျွန်တော်တခါထားချလိုက်ပြီးတော့မှနောက်တစ်ခုပါစဉ်းစားလဲဆိုတော့ကျွန်တော်ရဲ့ market expansion လက်ရှိကျွန်တော်ကရန်ကုန်မှာနေနေတယ်အဲ့တော့အဲ့ဒီခုနပြောတဲ့ဒီ device တွေကိုမှခုနပြောတဲ့ဒီ interest targeting နဲ့ဆင်မယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ရန်ကုန်ကတော်တော် market size က 3,800 ပဲရှိမှာရန်ကုန်မှာအဲ့တော့ 3,800 reach ဖို့အတွက်ကျွန်တော်ဘယ်လောက်ပူးစရာပါလဲကျွန်တော်အဲ့ဟာပဲစဉ်းစားတယ်ဆိုတော့ကျွန်တော် market size ကအဲ့ဒါတခြားလူတွေကဝယ်ကြည့်ရင်ဝယ်ကြည့်လို့ရတယ် ဒါပေမဲ့ကျွန်တော် ကျွန်တော်ရန်ကုန်မန္တလေးကကျွန်တော်အခုတခြားနယ်ရောကျွန်တော်တာဂက်မချင်ဘူးရန်ကုန်မန္တလေးပဲချင်တာဘာလဲဆိုတော့ကျွန်တော်ကျွန်တော်ရဲ့အန်ဂိုးဒီကျွန်တော်ဘယ်သူတွေက ဘလောက်ပြင်ရမှာလဲအဲ့တော့အခုလဲဟိုကျွန်တော်လန်ငှားနေရဲ့ဒီ brand corporate တွေအများကြီးရှိနေပြီအဲ့တော့အဲ့လိုမျိုးကျွန်တော်နည်းနည်းစဉ်းစားဆက်ကြည့်နေကိုယ့်ရဲ့ target market ရှိတယ်ကျွန်တော် ad solution ဘယ်သူ target ထားရဲ့ a solution target ထားရဲ့ sp solution မိတ်ဆိုရင်ပေါ့လေအဲ့လိုမျိုးရှေ့ရဆိုကြတော့ကျွန်တော်တို့အခု media တွေကို live နှိမ့်နေတာကျွန်တော် media ဘိုင်းတိကျ live နှိမ့်နေကြတော့ကျွန်တော်တို့ target ပေးမယ်အဲ့လူတွေပဲပူးဆုံးပေး media
ဒါပေမဲ့ဘာလို့ organize ကြလဲဆိုတော့ဘာလို့ organize ကြလဲဆိုတော့အဓိကဘူးသွားတဲ့အချိန်မှာကျွန်တော်က reach ကမတရားစောက်တက်သွားတော့ reach to ဟိုကနေ engagement rate နဲ့မင်းတို့ကအဲ့ဒါကိုပြတ်တိုင်းတာ reach ရအများကြီးရောက်သွားပြီမဲ့လူတွေက engagement ပါမလာလို့ဆိုလို့ရှင်းမှာကြတာအဲ့တော့ okay ကိုက video view ညာနိုင်အောင်လုပ်နိုင်တယ်ဒါမှ engagement ပိုပြီးမားပေးနိုင်တယ်ဆိုလို့ရှင် organic reach တော့မကြောက်ဘယ်လိုလုပ်လို့လဲ။အာသာဘောတော့ clearly bullshit content တကူ။ organic နဲ့ comment တင်လောက်မှမရောက်မဲ့ content တကူ push ငင်းပြန်လုပ်လိုက်မယ်ဆိုလို့ရှိရင် organic reach ပါကျသွားနိုင်တယ်ဆိုတော့ဟုတ်ဘာမှ engagement ရမလာအောင်ဆိုလို့ရှိရင်ဟုတ်အဲ့တော့ Facebook တွက်တဲ့ algorithm ကသူက post တကူချင်းစီရဲ့ reach နဲ့ sorry engagement ကိုပြန်ကြည့်ရ Facebook ကအဲ့ဒါပဲကြည့်ရ။ဟုတ်တယ်သူကနောက်ပိုင်းလဲ Facebook ကို Mark Zuckerberg ကပြောတာ conversation track ဖြစ်နေတာလူတွေစကားပြောနေကြတာသူရဲ့ platform ပေါ်မှာအဲ့တော့ဘာ engagement မရှိဘူး engagement တွေမှာအများကြီးကျွန်တော် post click တို့ like တို့ comment တို့ share တို့ video view တို့အစားအသောက်အများကြီးရှိတယ်အဲ့တော့အဲ့ဒါတွေအကုန်လုံးကို like တိုင်းပြီးတော့မှသူက scoring system နဲ့ပေးရကျွန်တော် h rank လို့ခေါ်တယ်အဲ့တော့ h rank နဲ့ rank တက်မှတ်ပြီးတော့မှပေါ်ပြလာအဲ့တော့လူတွေက comment မပေးနိုင်ဘူးပြီးတော့လူတွေက comment ပေးနေရအောင်လဲ brand တွေဘက်ကဒါတော့ brand တွေဆိုတော့ page တွေ page ဘက်ကနေစာမပြနိုင်ဘူး conversation generate မလုပ်နိုင်ဘူးဆိုလို့ရှိရင်Facebook ကဒီ content ကိုလူစိတ်ဝင်စားအောင်ဆိုပြီးတော့ထည့်ပြတာအဲ့တော့ Bro ရဲ့အဓိကအားတာချက် organic reach အရင်များတယ်ဆိုတာလူတိုင်းက engage ဆုံးနေရလူတိုင်းကစိတ်ဝင်စားတယ်ဟုတ်လားကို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 ချင်းကလည်းအထက်မှာစာပြန်နေရဆိုတော့လူတိုင်းကโอเคဒါဒါတွေဆိုတာဟိုလူတွေနဲ့ family ကဖြစ်သွားတယ်အဲ့တော့အဲ့ဒီဟာကိုကျွန်တော်ဖိတ်ချင်တာ skill up လုပ်လိုက် skill up နဲ့ဘာပါလာလဲဆိုတော့ကျွန်တော် KFC မှာအရင်က drive back ခဲ့သလိုမျိုး customer service ပါလာတယ်။အဲ့ဒီ customer service ကဘယ် media မှာမလုပ်သေးဘူး။ media တွေအကုန်လုံးကကျွန်တော်တိုက်ကြည့်နေတာ။ကိုလား post ပြီးွားတိုးတောင်ပြီးွားရေး။ post လိုက်တယ်၊ push လိုက်တယ်။အောက်က comment ဘယ်သူမှမလုပ်ဘူး။ဒါမှအောက်ကပြောရတယ်ပြောကြတယ်ပြောပြောကြတယ် mention တွေခေါ်တယ်တကယ်ကြီးနေ mention တွေခေါ်တယ်အဲ့ account ဆွေးနွေးကြတယ်ဒါပေမဲ့ media ကတောင်းကြတယ်။ဘီကိုမဆိုင်တာ။အမှန်တကယ်အဲ့ဒါမဖြစ်သင့်ဘူးလို့ကျွန်တော်ထင်တယ်။ဟုတ်ဟုတ်ဟုတ်ရရ။အရှင်ကအဲ့ဒီဘယ်တဲ့နေမှာကျွန်တော်အရင်ကတော်လေးအားနေ။ဘာဖြစ်လဲဆိုတော့page ကို message လာပို့ရင်တော့မှကျွန်တော် reply လုပ်နိုင်တဲ့ rate ကတော်နေ။ချေချေချေတော်နေတော့။နောက်ပိုင်းကျတော့ကျွန်တော်တို့အဲ့ဒါတော့ကိုတယောက်ဥစ္စာဆိုင်ရလုပ်လိုက်ဒီသူတို့မေးတဲ့မေးခွန်းတွေကိုဖြေနိုင်မဲ့တက်ကြည့်တယောက်ပေါ့။တက်ကြည့်ငှားလိုက်တယ်။ဒါမဲ့ comment တွေကိုကျွန်တော်တို့ကိုယ်တိုင်မပြတ်အဲ့ဒီမှာကျွန်တော်တို့အဓိကတွေ့ရတဲ့ပြဿနာကသူကဒီဗီဒီယိုနဲ့ relevant မဖြစ်တဲ့ comment တွေလာပေးတယ်။အဲ့လိုဖြစ်လို့ရှိရင်ကျွန်တော်တို့ရဲ့အသိစိတ်ကပါနော်။ဘာလို့မပြန်ပေးကြလဲ။ဟိုကျွန်တော်တို့ English ဖြစ်သွားမှာပေါ့နော်။ conversation တစ်ခုဖြစ်သွားမှာတော့ဟုတ်တယ်။ဒါပေမဲ့အဲ့တော့ကျွန်တော်ကမပြန်ပေးခြင်းမပြန်ဘူး။အဲ့လိုမျိုးကိုရောအဲ့လိုမျိုးတွေကအဆပ်ပါနော်။အကုန်လုံး like ပြန်ပေးပြန်ပေးတဲ့လားဆိုတော့ကျွန်တော် okay ဒါတော့ကျွန်တော် business mind ဘက်ကစဉ်းစား bro ပြောတဲ့ပုံစံကြတော့ personal ဘက်ကစဉ်းစားတာဟုတ်လား bro ကဟိုဒါကိုယ့်ရဲ့ personal ဖြစ်လာပြီဒါပေမဲ့အကယ်၍သာဖြည့်ပြေး sales ကို business တစ်ခုအနေနဲ့ scale up လုပ်ချင်နေပြီဆိုလို့ရှိရင်ကတော့ business mindset နဲ့ကျွန်တော်သွားရတော့မှာအဲ့တော့ Facebook ကတော့သူတို့ရဲ့ algorithm များရှင်းတယ် engagement များလေးလေအဲ့ဒီဟာကို organic reach နဲ့တိုးတိုးတိုးပေးမှာပဲဒါကတော့ Facebook ကဟိုချထားပြီးရဲ့ rule အဲ့တော့ okay ကိုကသာ business mind business နဲ့ scale up လုပ်ချင်တယ် organic reach ထပ်ပြီးလုပ်ချင်တယ်ဆိုလို့ရှင်ကပြန်တင်တယ်ဒါပေမဲ့ကိုကနေပြီးတော့လုံးဝ tech back ကိုပဲဥတည်ချင်တယ်ဟိုတခြားဟာကို game ဆိုင်ချင်အောင်ဆိုလို့ရှင်တော့ it's up to you it's black and white ဟုတ်GIF ပြန်လည်းပြန် sticker ပြန်လည်းပြန်အဲ့လိုမျိုးတော့လုံးလို့ရတယ်ဘာလို့ဆိုတော့တကွက human behavior အရာကျွန်တော်များပြောလို့ရှိပါ human behavior အရာကျွန်တော်ဆိုလို့ရှိရင် comment like ဖတ်တာများတယ်တကယ်ဟိုဘာ SCC A plus level တွေက comment ပြရတဲ့ဆာလို့ရှိရင် comment တွေကို like ဖတ်တာများတယ်ဘယ်သူတွေကဘာတွေပြောနေလဲအဲ့ဒါရော brand တွေဘက်ကဘာပြန်ပြောလဲဆိုတော့ပုံစံမျိုးတွေကျွန်တော် like ဖတ်တာများတယ်ဆိုတော့ကြတော့လူတွေကို care လုပ်နေတဲ့ brand ဆိုလို့ရှိရင်ကျွန်တော်က appreciate ဖြစ်တယ်ဟိုဟိုမဟုတ်ဟုတ်ချစ်ခင်စီပောက်ခဲ့ရဆိုတော့အဲ့ဒါပဲအဖက်ပြန်လုပ်ခံရတယ်အဖက်ကလည်းဆက်နေရတယ်ပြီးတော့နောက်တစ်ခုဒါကျွန်တော် brand new or bloggers ရောကျွန်တော်နည်းနည်းမနက်ခါကျွန်တော်ပြောခဲ့တာ fans ကို appreciate ပြန်လုပ်ဖို့ကို own content ပဲကိုမဟုတ်ဖမ်းတဲ့ user generated content ပုံစံမျိုးရရှိလာခဲ့ပဲဆိုလို့ရှိရင်ဒီကေဘေးကျွန်တော် Instagram မှာဖြစ်ဖြစ်
Terus hashtag TPH Labs, hashtag something, hashtag net, kau biar, eh, campaign itu lu tunai kena solution. User dia ni kau nak terlalu mana? Kalau ada content tu, umah TPH Labs ni biar user dia, I don't know, fan dia juga, pay brand fan apa juga. Review tu lagi, umah jangan lu John, tu le, lu ajar lu, lu dah ber, umah Tyler, dia tahu. Guru pioneer ni, guru TPH lah pioneer ni. Pioneer ni ajar orang nak ni bala ni. Elok, elok ni hari tu TPH ka leader dia ni ni, sekolah apa dia? Di ni leh review, cuba suri hamil. Atau je kuah superior ni jauh. Oh, elok reach ni engagement game hold on. Elok jadi user behavior game tu dah. User ni ah, oh okay TPH ka di kau ni ye. Review appreciate lo biyo tin bi de a lo feeling ku ba la ha ma de ku wa ba ho chano content ni thau de hm yo ya au chan ni le pyo ba de ne chai yi ba de tong ko man le cha lo ma cha lo chai yi ne ta yo chano me sa ko ba le sa pyo chano tu wa chano ba pyo le so content creation ne patat pyo ai de chano ma pyo ya raw material yo thau pyo แต่เปลี่ยนแล้วเปลี่ยนมีเปลี่ยนแล้วอยู่แค่นี้ดิว่าสนิทใจได้แลนด์คืออะไรไอเดียอะไรเนี่ยโหเนี่ยเนี่ยเดี๋ยวรู้เลยเหรอทุ่งทุ่งตาเราทุ่งนี่ถ้าเป็นไม่คิดอยู่กันนะเออน่าเป็นวิธีอันดีใช่มั้ยเนี่ยเราว่าอยู่ทุ่งเท่าไหร่เนี่ยเราจะเรียกเขาเนี่ยว่าทุ่งนี้ได้เพราะว่าจริงๆแล้วเราเลยพิการกันแล้วแต่อันนี้เราเลยพิการกันไอ้ที่มาพิการกัน อันนี้ก็คือว่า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 ค
tech ni betul dia hamba besi tau. Bro ni alon ni sekarang pelajar ni ada. Bro ni alon ayam ni ada reach ni engagement yo. Tertua dah lu kalau ni ada. Tua. Tapi media dah kufir lagi solusian. Oh jadi apa? Personal branding, personal media ni ni dah mala. Amu business tu lama ni skill up tu cah mala. Ini hal tu dah cincah cah ni mah. Tua. Cincah cah cah tu. Tak kau jangan beli lu jaga. Okay, beli lu dah. Jangan lah. แต่ยังจีจีเนาะพี่เราไม่ค่อยพูดได้ไหมรู้แล้วแต่ยังน้องอ่ะจีเนาะโอ้เรลลิงโอ้เรกูโลเคียล่ะแล้วจะช่วยรีวิวเองใช่ไหมอ่ะไอ้ที่รีวิวเนี่ยอ่ะคู่เชนที่แฟนในที่เดียไม่ในที่เดียสว่าแฟนในที่ไม่เอาเดียวโซโลชินลงไอ้ลิงก์อ่ะชอบอะไรก็ว่ารีวิวโซโลชินไอ้ที่รีวิวจะน้องเป็นไม่ยากแต่จะน้องว่าแต่ว่าเพิ่งคอนเทนต์ละครเลย เอเวอร์กรีนคอนเทนต์เนี่ยยังน้องอะไรตะเกียบฟาร์มออฟเพิ่งเกิดเลยตะเกียบดูใจมีอะไรโซลูชันไอ้ที่เขาจะมาเอ็นเกจมาเอาเสียขอดว่าละแล้วพอรู้ที่เขาดูนี่ละก็จะน้องนี่ไม่ใช่หรือจะน้องทริวิวออฟเกมเมจิจิจินะไอ้ที่เพจไรท์เพจริชาบรู้อะคือรู้แบบเพจมาแฟนแฟนไม่เล่าเฉยหรอเด็กอ๋อตรงนี้มาจ่ายอีกแสนละหรือตีทามีอะไรใช่ไหมแฟนไม่เล่าเฉย ตั้งต้นลองจุดจบตั้งต้นต้องลีดลองลงมาตั้งต้นลาบูร์กันได้แล้วจะแก้พิกกูยังจะแก้กองทุนเฉยๆเลยจะแก้ช่วยคิดสัวปลาล็อกแฟนชิ่งมาแค่ไหนไอ้ช่วยคิดก็เลยตั้งต้นเหมือนเจ้าตั้งต้นเหมือนเจ้าตั้งต้นนะครับเนี่ยตั้งต้นเนี่ยจ่ายเลยแล้วโอ้เน้นเลยจะน่าจะต้องจะน่าจะน่าเวอร์รี่เทียร์ไกด์สัวจะน่าเทียร์เนี่ยจะน่าเป็นเป็นหน้าบอลเลย เออคุณอาจจะพิจารณาเรื่องทั่วๆแต่เช่นตัวจีนนะแต่น้องเราคือรู้เรื่องนี้อยู่ตัวเฉยๆเพราะฉะนั้นพอวิ่งออกคอนเทนต์จะเนื้อเพลินอะไรแต่น้องเราสกิลอัพเป็นตัวเสียจริงนะเราเฟซบุ๊กกับรูมยานล่ะเนี่ยพี่ชายจะทำมาเลยตีใหญ่อะไรหรอรูมยานล่ะเนี่ยพี่ชายจะทำมาเลยส่วนจะรอทั่วๆรีชก็ยังไงบ้างก็ต้องสกิลอัพต้องลงหุ่นเลย รู้ไม่คอนเทนต์มอคอนเทนต์ตัวเราจะเนื้อเพลินถล่มมาเลย
ကျွန်တော်ပြောရတော့တခြားလူတွေပြောရတယ်လုံးဝ you 100% ကောင်းကွာလေးပဲကျွန်တော်ပြောနေတဲ့ပုံစံတွေကဒါပေမဲ့ကျွန်တော်ကဘာပဲကြည့်လဲဆိုတော့အဲ့ဒီ business ရဲ့တလားစာ performance ဘယ်လောက်ကြီးကောင်းနေပြီလဲဘယ်လောက်ကြီးမကောင်းလဲညအဲ့တော့အရင်လားကကျွန်တော် per content test ဆာလို့ရှိရင်ကျွန်တော်အများကြီးပြောနေရတာကျွန်တော်က brand building ကိုအားနေရတာလူတွေကအများနဲ့လူတွေ attention ကကိုယ့်ပုံမှာရှိနေဖို့အရေးကြီးတယ်ကျွန်တော်လည်းပဲကျွန်တော်အဲ့တော့ attention ကိုကျွန်တော်ဘုလက်ချလဲဆိုတော့အဲ့ဒီလူတွေဥပမာလူတယောက်က Facebook algorithm ကြောက်တော့လကောင်းဒါကကိုဘလုံးမထိုင်လို့မရဘူး Facebook ကပြလားမပြလားဆိုတာကိုဘလုံးမထိုင်လို့မရဘူးအော်ထိုင်လို့ရတဲ့တနည်းအားဖြင့်ခုနပြောလို့ comment ပြန်ပြန်အဲ့တနည်းပဲရှိမယ်အဲ့တော့သူတို့ share လုပ်ခိုင်းလောက်ခိုင်းအဲ့တနည်းပဲရှိမယ်အဲ့ဒါတစ်ပိုင်းအော်ဘလုံးမထိုင်လို့မရဘူးဆိုလို့ရှိရင်ကျွန်တော်တို့ကလူတိုင်းစီဥပမာ3သိန်းရှိရဆိုလို့ရှိရင်အဲ့3သိန်းနှလုံးစီရအောင်က small content content ကိုထပ်လုပ်ရင်လုပ်ဒါမှမဟုတ်ရှိရင် boost ဆောင်ရလုပ်အဲ boost မှာလည်းအခုဘရိုတို့ဘယ်လိုမျိုး targeting တွေတောင်းနေလဲရောမသိဘူးဒါပေမဲ့ကျွန်တော်ဖြစ်ဖြစ်ထင်တာကတော့ဟို brand တွေရဲ့ consumership တွေကိုနားလည်ဖို့အရေးကြီးတယ် user insight တွေဟို user တွေရဲ့မနေ့ကလည်းကိုပြောထားအောင်ကျွန်တော်ပြောပြောရတာတစ်ခုကကြတော့ကိုချမ်းမိတ်သူ့ကိုပြောတယ်တဲ့အရင်ကြီး standardize ပုံစံမျိုးကြီးဖြစ်နေတယ်ဒီ review တွေအကုန်လုံးက in depth တော့လို့မရဘူးဆိုတာမျိုးဖြစ်နေတယ်အဲ့တော့ဘရိုလိုတာက audience analysis အဲ့ဒီလူတွေဘာကိုကြားနေနေရတဲ့အဲ့ဒီလူတွေရဲ့ pain point ကဘာလဲ tech ရဲ့ pain point မဟုတ်ဘူး growth ဒီမှာ marketer ကဟိုကိုပဲထက်ဖြစ်ဖြစ်ပေါ့သွားနေပြီးတော့ audience ကို 100% နားလည်နေရမှာအဲ့တော့ဘလိုလုပ်နေတဲ့ပုံစံကဒါကျွန်တော်အဖြစ်ပြပြပြောမဟုတ်ဘူးဝေဖန်တာလည်းမဟုတ်ဘူးဒါပေမဲ့ဘလိုလုပ်နေတဲ့ပုံစံက tech ကို 100% နားလည်တယ်အဲ့ဘလို corner မှာ user မရှိဘူး user ရဲ့ pain point လေ user ရဲ့ pain point မရှိဘူးအ user ကဘာကိုလိုချင်နေရလဲအဲ့ဒါတွေက Facebook group တွေရှိတယ်ဒါပါလေကျွန်တော်နဲ့ကိုယ်စီမောင်နဲ့အများအားချိန်နေကြပုံစံမျိုးဆိုလို့ရှိရင် Facebook ကျွန်တော် brand တစ်ခုစလုပ်ပြီးဒါမှ product အသစ်တစ်ခုစလုပ်ပြီးဆိုလို့ရှိရင်အဲ့သူနဲ့တက်ဆိုင်ရ Facebook group သူတို့ pain point ကဘာလဲဆိုတော့တီတော့မှအဲ့ဒီ pain point အကြောင်းပြောရဆိုလို့ရှိရင်အားဆိုအိုကေငါ pain point ပြောပြနေရပဲအဲ့ဒါကောင်းနေဝင်လာတယ်ဟောအဲ့တော့အဲ့ဒီ user analysis လို့ analysis လုပ်ပြီးတော့မှ video ရိုက်plan နေပါတယ်ကျွန်တော်နားလေတယ်ဟို tech ဘက်ကလည်းကျွန်တော် tech ဘက်ကလာနေရတာဆိုတော့ plan နေပါတယ်ကတော့ဟိုဘယ်ထိမှာဘယ်ပစ္စည်းကဘယ်လို launch မလာကြော်လည်းမသိဘူးပြတ်ပါအဲ့တော့ကျွန်တော်နားလေဒါပေမဲ့ user analysis ကိုတစ်ချိန်လုံးလုပ်နေရမှာကျွန်တော် brand ဘယ်နှစ်ခုရှိလဲဟိုမှာ Huawei, Samsung, Apple, Xiaomi, Oppo, Vivo, Mizu ရှိတဲ့ brand တွေအကုန်လုံးရဲ့ user တွေရဲ့ pain point တွေအဲ့ဒီ brand တွေထဲမှာမှကျွန်တော်တို့ product category လိုက်ကိုမှမဆောင်ဆိုလို့ရှိရင်လည်း JAS Note အဝေးဆိုလို့ရှိရင်လည်း Mover, P, Mate တခြား Y series ပါပါရှိမယ်အဲ့တခုချင်းစီတခုချင်းနောက်တစ်ခုရတာ branding တကယ်ပို့တောင်းလို့ရတယ်ဟုတ်လား branding နဲ့တကယ်ဟို collaboration လုပ်နိုင်မယ်ဆိုလို့ရှိရင်နောက် PR team တွေ PR agency တွေရှိရကျွန်တော်ဆက်ကျွန်တော် PR agency ဆက်ရတယ်ပို့လို့ချိန်တာပဲဟော PR agency ကနေပြီးတော့တောင်းချီလို့ရတယ် okay ဒါငါ review တောက်ချင်တယ်ဒါပေမဲ့ user တွေရဲ့ pain point ကပါလဲမသိချင်တယ်အဲ့တော့ branding ဘက်ကနေပြောလဲမေးဒါ brand point of view ဘက်ကဘယ်လိုတွေးလဲဒီတော့ branding ကပတ်သက်အကုန်ခံပြီးတော့ဟို review လုပ်နေဟို survey ဆင်းနေရတာ research လုပ်နေရတာဆိုတော့အဲ့ဟာရှိမယ်ပြီးလို့ရှိရင်ဘလို့ကိုယ်တိုင် Facebook မှာလည်းဖြစ်ဖြစ် Instagram မှာလည်းဖြစ်ဖြစ် research ဆင်းလို့အဲ့ဒါမှာ user ရဲ့ pain point ကိုနားလည်ပါအဲ့လိုကကျွန်တော်အမြင်နဲ့အဲ့ဒါဆိုလို့ရှိရင်တော့ content တွေအကုန်လုံးက next level ကြီးကျောက်သွားလိမ့်မယ် user ရဲ့ pain point ကို direct hit ဖြစ်နိုင်ပြီဆိုလို့ရှိရင်ဒီတော့ကိုယ်ကပြန်မှတ်မှာဒါကဒီလိုထုတ်လိုက်တယ်ကောင်းအားကောင်းလို့တကယ်ဟာသူကဘာလို့မကြိုက်ကြလဲသူကခုနကဘာဟို personal branding အားစီးပေးရဒီလိုပါကျွန်တော်ဘက်က Facebook ကြီးတော့နည်းနည်းဆိုတော့ Facebook ကိုတစ်ခါတောင်းနေတာတကယ်မှတ်ချင်တယ်ဟုတ်ကဲ့ဘယ်လိုပဲတင်လဲခုနကဘာသူက personal branding နည်းနည်းလောက်ပါဘာများလဲတော့သူသေးပါရဲ့ဘယ်လိုလဲသူကမယ်နည်းနည်း personal branding ကိုတောက်ဖို့အခြေခံလုပ်ပြရတဲ့အချက်လေးအဲ့ knowledge ကတော့လောကလက်ဖြစ်โอเคดีเฟซก็ตรงนี้แหละอลุ้งๆโอเคโอเคก็บ่ไปอกาวต้องทุกอยู่ได้มั้ยโอเค Facebook แค่มาแบรนด์นี่แหละแบรนด์นี่ဆိုတော့ Facebook user တွေရဲ့အဖွဲ့တွေရှိရယ် group တွေရှိရယ်အဲ့ဒီ group တွေအကုန်လုံးမဝင်ဖြင်းရတော့ဖြင်းပြီအဲ့ဒါအဲ့ဒီ demo ကတင်မှာဖြစ်လာနေတယ် CPH ကအများကြီး CPH မှာရှိနေတဲ့ awareness ကbro အများကြီးတ
တင်ပြီးွားလိမ့်မယ်တင်ပြတာဆိုတော့ကိုရိုင်းက DVD မှာ review လုပ်နေတဲ့ review ကကိုရိုင်းဒါပြီးဖြည့်ပေးနေတယ်ဆိုတော့ mindset တစ်ခုသူကောင်းတဲ့ပုံွားလိမ့်မယ် first အချိန်တော့ပေးရလိမ့်မယ်ဟုတ်လားကျွန်တော်ကလည်းကျွန်တော် personal branding personal branding ကို build လုပ်တော့marketing group တွေအကုန်လုံးရှိတယ်ကျွန်တော်အဲ့ဒါအကုန်လုံးချက်ဝင်တယ် marketing က business ဆိုင်တဲ့ဟာတွေ user connection တော့ general express network တော့အကုန်လုံးချက်ဝင်တယ်ဆက်ပြီးတော့သူတို့ဖြာသိကျင်တယ်ကိုသိရဆိုလို့ရှိရင်ဝင်ပြီးဆုံးနေပေးရဝင်ပြီးဖြည့်ပေးရအော်ဘာဖြစ်လာလဲဆိုတော့လူတွေကကိုယ့်ကိုအကူလာတယ်အဲ့ဒါအရေးကြီးဆုံးပဲကျွန်တော်တို့အခုရှာနေတဲ့ကျန်ဆောင်းကရှာနေတဲ့ဒီ micro influencer တွေအကုန်လုံးကလည်းကျွန်တော် Facebook group ပြနေပဲတက်ရှာတာကိုဘီယူခုမှပြောရတာဆိုတော့ဒီ micro influencer တွေကပုံကြီးအရေးပါလာတာဒီထားလိုက်လို့ဟုတ်ပါလားကျွန်တော်ကတော့လက်ရှိကျွန်တော်ကကျတော့ဘယ်ရလာလဲဆိုတော့ကျွန်တော်လည်းမန်နေဂျာအကူပြရလို့လာ MNBC Reviewer ဆိုတဲ့ group ဟုတ်ကဲ့တွေ့ရအဲ့ဒီ group ကနေပြီးတော့အဲ့ခုနကကျွန်တော် admin ပေါ့founding member လည်းမှာပါတော့အဲ့ဒီကနေပြီးတော့နည်းနည်းလေးဝင်းနဲ့ရလာလို့ကျွန်တော်ဒီ main shop ကိုစလုပ်လိုက်တော့ကျွန်တော်ဒီ main shop ဆေးက audience တော်မများအကူရအကူရမှာပါဆက်ကဲ့အဲ့ဒီအချက်ကိုပြီးပြီးတိုင်အောင်ကျွန်တော်တို့တခြား group တွေကိုဝင် join တာတွေမလုပ်ခဲ့ဘူး။ဒီမှာဝင်ဖြေတာလည်းအများကြီးဘယ်လိုဖြစ်လဲ။အော် personal branding ကအဲ့ဒါတော့အများဆုံးပဲ။အများဆုံးပဲ။ကိုယ်လည်းသိနေရပဲ။ကျွန်တော်လည်းတိုက်ကျွန်တော်ကဒီလုံးနေတော့ channel နဲ့တိုက်ကျွန်တော်ရည်ရွယ်ချက်ပေါ့။အော် channel နဲ့ပတ်သက်ပြီးအဲဒီကချင်းထဲကနေရတယ်လို့အဲ့လိုမဖြစ်သေးဘူး။ဖြည့်ရှင်းပေးတယ်။ဒီ knowledge နဲ့ဘာရှိတော့ share ပေးတယ်ကိုလေလာမေးတော့တနေ့လောက်ဖြစ်ပြီကျွန်တော်တို့အခု login မှာအခုပြောဖို့ညာကျွန်တော်တို့လိုအပ်နေတဲ့ user analysis ပေါ့နော်အဲ user analysis ကိုကျွန်တော်တို့အနေနဲ့အကောင့်ကိုလိုလုပ်နေတယ်ဘယ်လိုနေမလဲဒါကိုအကောင့်မလိုပေးနိုင်တဲ့လူရှိမလားဒါကိုကျွန်တော်တို့ကိုယ်တိုင်ရောဘယ်လိုမျိုးလိုလုပ်နိုင်မလဲလို့စူးစမ်းကျွန်တော်မနက်ကတော့တစ်ထောင်ကိုကျွန်တော်ပြောပြလိုက်တယ်ဘယ်လိုလုပ်ရမလဲဆိုတော့ဒီ user analysis ပေါ့ဟုတ်ဒါကျွန်တော် brand experience ကျွန်တော်အစီအမကျွန်တော်တို့ကတော့ sorryကိုယ့်ရဲ့ brand ပေါ်မှာရှိနေတဲ့ post တွေအောက်က comment တွေကိုကျွန်တော်ကဗာနဲ့ချက်ချက်လဲဆိုတော့ sentiment analysis ဆိုခေါ်တယ် positive negative neutral questions လေးခုနဲ့ကျွန်တော်ပိုင်းထားတယ်ပိုင်းပြီးတော့တခုခြေစီမှာမှာ sentiment category ရှိရယ် product အကြောင်းပြောနေရလား channel အကြောင်းပြောနေရလားဒါမှမဟုတ်ရှင် promoter အကြောင်းပြောနေရလား promotion အကြောင်းပြောနေရလား retail အကြောင်းပြောနေရလား service အကြောင်းပြောနေရလားဘာတွေလဲအဲ့ဒီဟာတွေအကုန်လုံးကျွန်တော် agency ကကျွန်တော်တို့ပေးရတယောက်တစ်ယောက်ပဲလုပ်ပေးရအဲ့တော့ကျွန်တော်ဒီလားမှာဒီ product နဲ့ပတ်သက်လို့ positive negative neutral questions ပါရရှိလဲထုတ်ချလိုက်လို့ရတယ် service နဲ့ပတ်သက်လို့ positive နဲ့ negative ပါရှိလဲထုတ်ချလိုက်လို့ရတယ်အဲ့တော့အဲ့ဒီ format ကိုယူပြီးတော့ဘိုးတို့ကိုကကို exam နဲ့ပဲလုပ်ပါစေအောင်ရတယ် exam နဲ့ပဲလုပ်ကိစ္စမရှိဘူးအဲ့ဒီဟာတွေအကုန်လုံးကိုကျွန်တော်တို့ကဟိုကျွန်တော်ထူးစေတုံးတာပေါ့နော်ကျွန်တော် social listening ထူးစေကျွန်တော်တော့တုံးတာပေါ့ဒါပေမဲ့ဘိုးတို့ဆိုသူစီမသုံးချင်ဘူးဆိုလို့ရှိရင်တော့သူစာဟောလို့ရှိရကျွန်တော်အခုနာမည် Monday မနေ့ဖြန်ဟိုတပတ်ခါညမှာကျွန်တော် Net Water ဆိုရဲအခွဲတစ်ခုကကျွန်တော်ထပ်ထပ်ပြည့်လို့ရှိရသူကကြတော့ social listening ကိုမှ group တွေရော page တွေရော online media တွေရော digital media တို့ website တွေပါအကုန်လုံးကို keyword တစ်ခုရဲ့နဲ့သူ live track လုပ်ရတယ်အဲ့တော့အဲ့ဒါ2000ရှိရတလောက်ဟိုလာဟိုလာရေဟိုနေပါဘာလဲဟိုကြီးလေးရောလာမလေးလေးဆိုတော့အဲ့ဒါတစ်ပိုင်းပါလေအဲ့ဒါတစ်ပိုင်းပေါ့ဒါပေမဲ့ဒါပေမဲ့ဟိုဒါပေမဲ့အဲ့ဒီ Facebook analyst က social media analyst ကကျွန်တော်အရင် agency မှာကျွန်တော်အဲ့လောက်ခဲ့တယောက်တည်းကို analyst တီးသန့်ထားရတာသူ့ကိုဘာသာမင်းမင်းစတက်မထုတ်ပေးနိုင်ရမလဲဘာကြောပီနန်းအကြောင်းလူတွေပါပြောနေရလဲပီတန်းကို review တော့တော့မယ်ပီနန်းအကြောင်းပါပြီးပြောနေရလဲ Samsung အခုထားပါတော့ S9 09ထားတော့မယ်သူတို့အကြောင်း review တော့တော့မယ်အရင် series ဆိုတာပြောနေရလဲ S series ဆိုလူတွေဘယ်လိုမြင်နေရလဲအဲ့ဒီအကုန်လုံးကကျွန်တော်တို့ဆိုလို့ရှိရင်တော့အခုနတူးဆုံးတယ်ဒါပေမဲ့ကျွန်တော်အရင်တော့ဘာလုပ်ခဲ့လဲဆိုတော့ Excel sheet ထဲမှာ perform နဲ့ကျွန်တော်ဆွဲရအကုန်လုံး perform နဲ့ဆွဲထားပြီးတော့အကုန်တက်ထားတာအော်ပီနိုင်ဆိုပြီးကောက်လူထိတယ်လေဒိန်းဆိုအဲ့သူတို့ရဲ့ဆိုင်တဲ့ comment တွေအကုန်ကြတာပါဘလို့ဆိုတော့ maybe ကျွန်တော်တို့ဟို product အကြောင်းဖြစ်နေဖြစ်လိမ့်မယ်
ကျွန်တော် channel လေးပါရအေးမကြီးဘူးဆိုတော့ product ခဲမှာမှာဥမာ RP68 လာဒါမှမဟုတ် camera လာ sensor လာ CPU လာ gaming လာပါလဲအဲ့ဒီကိုလိုချင်တဲ့ကိုပြောချင်တဲ့ဟာတော့ကြိုပြီးတော့စဉ်းစားမိသလောက်ကိုတော့ category စပြီးခွဲရဖို့လုပ်လို့ရတယ်အလူတွေကအဲ့ဒီ photography ပြန်လိုက်အောင်ဆိုလို့ရှိရင် negative ပါပြောနေရတယ် positive ပါပြောနေရတယ်အဲ့ဒါကိုညထက်အောင်လုံးပေးနိုင်လိမ့်မယ်ကျွန်တော်မနေ့ကတော့သူ့ကိုကျွန်တော်ပြောပြသွားခဲ့တယ်အဲ့လိုကကျွန်တော်တို့လုပ်တယ်ဒီလိုလုပ်လို့ရတယ် brand အနေနဲ့ media အနေနဲ့အဲ့အလွယ်ဆုံးပဲ